Hello, Bank Sangha, ladies and gentlemen. My name is Wife of Glory, again from 72coder.org. If you have a major account coup and DB diamond, account coup, product coup and DB diamond, Omni the Pandibi, Emi Pur and Evo. A demarajo of Pandida, Domo amount, and major the Chan Chini Mawabiano, whom our Pedagata Kuku will be where I do general Emi Lampu, Omni the way you are down, confound the Emi Pujin, or other Bolo Lomel at the Alubona. Account coup and be where and product coup and DB, Emi Purapunga, or major of your Biamina. The diploma means about a cookie that Megan or Toma, it are general Jimmy Puena, General Jimmy Lidina, because of Megan Puena Megan, and on Megan, my account of Coupon, the main Megan, sign up, so you're not. Sign up, my general. The agent machine bear, Miss Ukuba, Lila, the Megan, or a man, no nigga, I need your job, this has been. A company with a general company name, or PNG, dear Brida, MYM, Yam Yama, account names, or account name of Genova, Brighter Myanmar will be like, no. You are near BIGT, BRIGHT, a brighter, no. You are email BIGT, a brighter, and what Myanmar at Gmail.com will be like, no. So a Sava shit, I'm a big password, no. Password Genova, who take time. Okay, payment info on material. No, I'm not a robot. Channel and I page on a create account with channel. I'm not a soy username and pride. No, okay, I'm in the PDB wire. No, and as a sub, you are sign up to create start period. Ruby to bind to the API and IP. I know general company DBB. So, general, to panel to show me. Not the awesome. So that's what we are. It does for my job, double by API and good to be lame. API and don't we show up okay. And imagine a double by API and Joe, she in a public issue, a secret issue, a secret key, a job, and I don't know. And our demajon registration, low UI and a whole through email booby with the car or con or ballet, validate low light. Don't matter chat while I'm in box school, Chechila, update my big and your account. อ่าดีเวลลอร์ดูก่อนเนาะอ่าดีเวลลอร์ดิฉันนี่แหละมั้ยนี่แหละจนทีนี้เอายောက်ละเลยโอเคอะคือเราเมกอะเคาท์ကိုออมเมทอร์พันดีบีไวก่อนดีมั้ยเนาะ လေးတစ်ရှစ်6 3 တက်လေးတစ်ရှစ်6 3 တက်ဟုတ်ပြီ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 
ကျွန်တော်ဒီ domain ကိုပဲခဏတွားထားမယ်ပြီးရင်ကျွန်တော်ကကျွန်တော်တို့ Laravel project မှာ settle လာလုံးမယ်နံပါတ်1ကကျွန်တော် settle လောက်အမှာဒီမှာကျွန်တော်အားလုံးကိုခဏပိတ်ထားလိုက်မယ် close off နံပါတ်2 settle လောက်မှာ env file ထဲမှာကျွန်တော်တို့ env environment file ထဲမှာဒီမှာကျွန်တော်မေးကို smpt မေးလို့ပြောထားဟုတ်မလားမေး driver ကိုကျွန်တော်အခုတုံးပါကြမေးခံတော့ ambient gun ခံမေးခံနော်မေး host တို့မေးပေါ်တို့ကကျွန်တော် smpt ကို simple server smpt ဆို protocol transpiler မျိုး simple me protocol transpiler တုံးတဲ့ခါမှာတုံးရမှာကျွန်တော်တုံးစရာမလိုဘူးလေနော်အဲ့တော့နံပါတ်1ကကျွန်တော်ကအဲ့မှာဟိုမိခံကိုတုံးမယ်လို့ကျွန်တော် driver name ကိုချိန်ညားပေးလိုက်ချိန်ညားပြီးတော့ကျွန်တော်ကဟာ config file ရှိတယ်ဗျာနော်ဒီမှာ config folder ရှိတယ်အဲ့ထဲမှာ me ဆိုတာရှိတယ်ကျွန်တော် me ကိုတစ်ချက်ဖြန့်ကြည့်လိုက်အဲ့တော့ဖြန့်ကြည့်တဲ့ခါကျရင် me driver smpt ဖြစ်တယ်အဲ့မှာ env ကကျွန်တော်က me driver ဆိုပြီး env file တွေကလှမ်းယူပါလှမ်းယူလို့ကျွန်တော်ဒီမှာမိခံလို့ဒီမှာမိခံလို့မတက်မထားရင်ပေါ့ဗျာနော်မတက်မထားဘူးမင်း default အနေနဲ့ဘာမှမတက်မထားရင် smpt ကိုယူရမှာလေ smtp simple me transport protocol line ဝါယူရမှာပေါ့နော်အဲ့တော့ဒီမှာကျွန်တော်တက်မှတ်ပြီးသွားပြီဆိုတော့ပြဿနာမရှိဘူးဒါပေမဲ့ဒီမေးမှာကျွန်တော်က from address နဲ့ to address ဆိုပြီးတော့ရှိတယ်မေးမှာ from address ကကျွန်တော်ဥမာကျွန်တော်ဒီမှာထားလိုက် brighter မြန်မာတော့နော် pyd ya brighter myanmar မြန်မာ fgme.com gmail.com အဲ့နေရကြတော့ကျွန်တော်ကwfrqyn wifi cooler လို့ပြင်ထားလိုက်မယ် from ရင်ပြီးတော့ address ပြီးရင်ကျွန်တော် main encryption ya dns encryption ya ပြည့်စုံမရှိဘူး user name email အဲ့ဒါကျွန်တော်
This is the ice cool. Make sure M-I-C-H-E-A. Make sure fight for the white goo. For the. Oh, gee, to go. Okay, incredible. We did it again. Okay, yeah, you know.
ရလာတဲ့မီအော့ဂျက်တွေကသူ message အော့ဂျက်တွေကသူ့မှတ်တောက်ခေါ်တော့မယ်အဲ့တော့ဘယ်ကိုပို့မှာလဲဆိုတော့ကျွန်တော်ကဘယ်ကိုပို့မလဲဆိုတော့ what should I send 72 code ဟာ okay 72 code ကိုပို့မယ်72 code က app gmail.com ကိုပို့မယ် gmail.com အမ်ပြီးရင်ကျွန်တော်ကနေရကြတော့နေရကြတော့တူရကြတော့ကျွန်တော် BIB ရ KY ရပါပါကိုလာလို့ပို့လိုက်မယ်ပြီးရင်ကျွန်တော်နောက်ထပ်ဒီမှာလာပြီးတော့အဲ့ message မှာပဲကျွန်တော်နောက်ထပ်သုံးပြရ SUBG UBG CD subject ဆိုတော့ subject ကကျွန်တော်ကျွန်တော်ဥမာစိုက်တာပြလို့ရတယ်မိတ်ဆွေဟို subject ကိုစိုက်တာထားလို့ရတယ်ဥမာကျွန်တော်ဒီမှာ subject ကိုဒီမှာတစ်ခုထားလိုက်မှာပေါ့ဥမာတော်သား as onသူမြင်ရအောင်ဖြစ်နေမှာကျွန်တော်ဒီထဲမှာလိုက်ရေးမယ် process ubj cd subject is secret to intestmimb လို့နော် okay အဲ့တော့မှာ subject ကိုကျွန်တော်ဘာပြီးလိုက်အောင်နေမယ်ဆိုတော့ဒီ subject လို့ပြီးလိုက်အောင်မင်းလားဒီကောင်လက်မိတ်ဆွေမရှုပ်ရှင်အဲ့လိုပဲပြီးရတော့ try emi try emi email x secret email ဆိုပြီးတော့သူ assign လုပ်လိုက်ကျွန်တော်ဒီ tempo လို့နော်ပြီးမှကျွန်တော် try email ကိုလာထည့်ပေးလိုက်နော်ပြန်ကြတော့မှာ Viber Cola ဆိုတော့ $size user name ပေါ့ဗျာ $size user name user name ဆိုပြီးတော့ Viber Cola ကိုတစ်ချက်ပေးထားပြင်စီကောင်နဲ့ပေးဒီမှာလာပြီးတော့ကျွန်တော် $size user name နော်အဲအဲ့လိုလက်ပို့လို့ရပြီနော်ပို့တဲ့ခါကျရင်ကျွန်တော်အခုဒီအဆင့်ပြီးသွားတာနဲ့ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ header က main.plate.php နဲ့ကျွန်တော်term ဟိုဘယ်လိုလဲအဲ class name ပို့တော့မှာဒီမှာကျွန်တော်ဘာမှမထည့်ဘူးမှာ html font တစ်ခုပဲထည့်တယ်တော့ html ဆိုတော့လေနော် html file tab ကိုလိုက်ပြန်ကြောက်လာလာပြီးတော့ title နဲ့ body နဲ့ပဲထည့်လိုက်မယ်နော်အဲ့တော့ကျွန်တော်က h2 မှာကျွန်တော် title ထည့်မယ်ဆိုတော့ဒီမှာလာပြီးတော့ sign png title လို့နော်ဒီ title ကဘယ်ရရမှာလဲဆိုတော့မိတ်ဆွေကျွန်တော်ပို့တဲ့ခါကျရင်ဒီ title ကလည်းရမှာလေနော်ပြီးတော့ကျွန်တော် paragraph တစ်ခုထည့်မယ်အဲ့ paragraph ကတော့ sign b sign c1 dnd content နော်အေးရပြီဒီနှစ်ခုပဲကျွန်တော်ကတော့အဲ့တော့မေးပို့မယ်ဆိုကျွန်တော်ကသုံးရတယ်နောက်ထပ်ဟိုက Laravel package တစ်ခုရှိရဲ့သူ့ကိုတော့ကျွန်တော် install လုပ်ပြရမယ် require လုပ်ပြရမယ်เนาะအဲ့ဒါကြတော့မှလာပြီးတော့ဒီမှာလာပြီးတော့ကျွန်တော် LARAVEN Laravel MIMB me package လို့ basic package အဲ့ဆိုရင်ဒီက me package မှာ name ကြီးတာ 5.1 5.3 ကျွန်တော်တို့က 5.5.3 ဆိုတော့ကဝေဒါဟာကာယူကျွန်တော် name တော့တည်ရဲ့ gaxala gaxala brother me package ကို name ကို gu zaza gaxala လား gu zaza le gaxli လား gaxli http yeah gasly http လာလို့နာမည် larve me okay မှာကျွန်တော်တစ်ချက်တော့ကြည့်လို့ရပြီ larve 5.1 မှာပဲဟုတ်ပါတယ် okay မှာအသုံးပြုမယ်ဆိုစမ်းမေးစမ်းမေးအသုံးပြုလို့ရတယ်မှာ began began blah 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 မှာလဲဆိုတော့ကျွန်တော်တို့ composer မှာ require လောက်ရမှာဘာလဲဆိုတော့ facet facet ပြီးရင်အနေရသာချန်ထားမြင်ပါဟိုးဟိုးline 1 where the heck are you guzz okay guzz le http library တဲ့နော်အဲ့တော့ composer မှာကျွန်တော် require လောက်လာမယ် gax http library ဆိုပြီးတော့ okay ဒီကောင်လေးလေးနော်ဘာလို့ကျွန်တော်အဲ့ဒါကိုကြော်ရတယ်မသိဘူးအဲ့တော့ဒီမှာကျွန်တော်ပုံမှန်လုပ်တဲ့အချိန်မှာဟို laravel publishing package install လုပ်တော့လို့ပဲကျွန်တော်ရေးမယ်CMPOSC ya composer REQUIRE require horizon လို့ enter ခေါ်လိုက်မယ်အဲ့ဒါဆိုကျွန်တော်ခဏဆောင်အောင်ခဏဆောင်အောင်ကျွန်တော်ရက်ထားမယ်เนาะခဏဆောင်ကြာပါဆိုလို့ကြာရကြာရတော့ဒီကနေ့လုတ်ချင်တာကြီးလောက်တော့ကျွန်တော်ကထိုင်ဆောင်နေရเนาะ pause okay internet line ကြောင့်လာတော့မသိဘူးကြာရွေးချိန်ကြာတယ်အခုကျွန်တော်လုတ်လိုက်တယ်မှာcomposer require gaxly http gaxly လို့ပဲကျွန်တော်တန်ထွက်လိုက်မှာ gaxly လား gaxly လားokay ဒီမှာတူမှာ version 6.02 ဆိုပြီးတော့ update လုပ်သွားရ loading လုပ်တဲ့ class တွေကို auto loading file တွေကို generate လုပ်တယ်ပြီးသွားရတယ်เนาะ okay good nice အဲ့တော့ကျွန်တော်နှမ်းပြီးပို့ကြည့်အောင်เนาะအဲ့တော့အလုံး season ပြီးသွားရင်เนาะကျွန်တော် season တော့ဘာလုပ်ရလဲဆိုတော့ number 1ကကျွန်တော်က env file မှာကျွန်တော်သွားပြီးပြင်ဆင်ရတယ်လीเนาะ env environment file မှာကျွန်တော်ကbigan driver ကိုထည့်တယ်ပြီးတော့ကျွန်တော် bigan ကျွန်တော် domain ကိုထည့်ပေးထားတယ်ကျွန်တော်ဟို secret key ကိုတစ်ချက်ထည့်ပေးရနော်အဲ့လိုပဲကျွန်တော်နည်းနည်းပြင်တာဘာမှပြင်နေလဲဆို config file နဲ့ကျွန်တော် bigan ထဲမှာတစ်ချက်ပြင်တယ် bigan ကျတော့ from ဆိုပြီးတော့ driver ညမှာနေပြီးတော့ wifi code လောက်လမ်းပို့ရဆိုပြီးတော့
Okay, good. ပြီးရင်ကျွန်တော် server မှာလည်းချက်ပြင်တယ် server မှာကျတော့မပြင်ဘူး server ကဒီနှစ်ချက်လို့ဆိုတော့ကျွန်တော်အဲ့နှစ်ချက်ကိုမိတ်ဆွေတို့ပြောပြရတယ်နော် okay ပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့ဒီမှာပစ္စည်းတစ်ခုခုကိုကျွန်တော် on minute ထည့်ပြီးဝိုင်းတိုင်းမှာမေးပို့ဖို့ဆိုပြီးတော့ကျွန်တော် data တီးစောက်တယ်ပြီးတော့အဲ့ data ကိုပို့မယ်လို့ပြောတယ်ပြီးတော့ကျွန်တော် email ရဲ့ user name ရဲ့ပြီးတော့ subject subject ကတော့ကျွန်တော်လုပ်ရတယ်နော် testing ဆိုဆက်ချက်လာလိမ့်မယ် testing ကိုကျွန်တော်စလုံးကြီးနဲ့ကြီးတိုင်းကောင်းပါတယ်အဲ့ဒါမှ subject ကမှိုင်အောင်မှာjust testing just me testing dsdng testing เนาะโอเคပြီးရင်ကျွန်တော်ကပို့ပဲပို့ပြီးွားရင်အောင်မြင်သွားရင်ကျတော့ကျွန်တော်ဒီ template ကိုတုံးပြီးပို့ပါလေเนาะဒီ template ကိုတုံးပြီးပို့တယ်နောက်ကျရင်တော့ကျွန်တော်မိတ်ဆွေတို့မှာလာပြီးတော့ကျွန်တော်လည်းစတိုင်ပြီးအောင်လုပ်လိုက်မှာလာပြီးတော့ html template ဆိုတော့ကျွန်တော် basic style ထည့်လို့ရတယ် style html template ကို style အောင်လက်ခံအောင်ဒီခံပါပါ style ပြီး style ကို basic ကြီးအောင်ဒီ background ကို blue လို့BOD ရဲ့ border ID and US radius ကိုနည်းနည်းမြောင်အောင် 15 pixel လို့နော် okay good ဒါလေးနည်းနည်းတည်တာအောင်ကျွန်တော် HTML template မှာတည်တာအောင်နော်ကြားရဆိုကျွန်တော် product တစ်ခုဖန်တီးကြည့်မယ် product တစ်ခုအောင်မြင်သွားဖန်တီးပြီးွားရင်ဘာလုပ်မှာလဲကျွန်တော်ဟိုကကျွန်တော်စောက်3ခုရှိပြီးတော့ node ကိုဖတ်ထည့်မယ်နော် java inside out java inside inside out price ကခု10,000ပေါ့description ရကြတော့ description ရရှိတော့ CR က who stock ကတော့ I don't want to write it down my friend I don't you know here we go I'm going to check ထည့်ပြလိုက်မယ်ဒီ label text ကိုကျွန်တော်ချက်ဖြတ်ထားမယ်မဖြတ်လဲရပါ label text မှာကျွန်တော် NNT နဲ့ MGT လို့ထည့်ပြလိုက် NNT NNT MGT MGT စီမီကောလေးကြံခဲ့လို့မရဘူး NNT MGT ရပြီokay all right so frank can be จอตะปุ2ปုံลงชาไปแล้วมั้ยตะปุ2ปုံอ่ะจอไม่ย้อนอ๋องรู้ปုံติดๆตรงอ่ะมั้ยเดี๋ยวอ่ะ TF TDF file อืมๆติก่อนจรเราover channel ไล่มั้ยพี่จอ submit channel ไล่มั้ยfade error controller may not found เนาะมีอยู่จอชาไม่ตรีอยู่ဖြစ်นะแล้ว mean of found ဆိုတော့ကျွန်တော်ဒီမှာတစ်ချက်ကြည့်ကြအောင် mean နဲ့ပတ်သက်ပြီးတော့ကျွန်တော် DMAIN ကိုအမောင်း where the heck are you MAIN မျိုးဆိုတော့ဘယ်ရယူရအောင် MB fax up တယ်နော် illuminator ရဲ့ support ရဲ့ fax up အဲ့တော့ illuminator က illuminator use illuminator ကUPP what is support ရဲ့ fax up FACD fax upOkay, so first set here, MBIMB, let's go to that. Okay, good, good, good. Okay, I don't know how to be a panty, I don't know how to be a panty, the shoe, and I'm a double near when we wise on Java inside out of when we wise, feeling as well. Get an ashy. Now, yeah, I don't know, Kimbo Saito, or my reception channel.အဘရဘာနဲ့အမားပါသွားမယ်ကျွန်တော်နော်အမားပါတော့မူတပ်ပုံမပါရိုင်းပါရိုင်းကွန်တက်မပါရိုင်းဖြစ်သွားမယ်နော်ဟဲ့ hello what is hello hello တော့ပြောသူစရာထောင်းတော့ပြီးရင်ကျွန်တော်မှာ control v ဒီမှာလာပြီးတော့ token ဒီမှာလာပြီးတော့ label ကိုဖြုတ်ပြင်မယ် are you not there ပြီးရင်ကျွန်တော် browse လာလုံးမယ်ဒီခေါက်ကြတော့ကျွန်တော်က pm ပုံလေးတစ်ပုံမထည့်လိုက်โอ้ไฟล์ก็เท่าครับ browse pm ปုံนี้เว้ยโอเคนะ submit เฉยနေလိုက်มั้ยဒီမှာလာပြီးတော့ looping pad နေတယ်ကံမေးပို့ဖို့ကြိုးစားတာ waiting for pm နဲ့အဲကျွန်တော်ပြဿနာတက်တယ်เนาะ access certificate problem နဲ့အဲကောင်ကျွန်တော် certificate ကို verify လုပ်တဲ့ပြဿနာအဲဒါဒီမှာဖြစ်တာနေเนาะဘာဖြစ်တာလဲဆိုတော့ကျွန်တော်က vendor ရဲ့ gaxa ရဲ့က src ရဲ့ကclient မှာကျွန်တော်တို့ချုပ်ဝင်ဟဲ့ဝင်ပြီးတော့ certificate ကိုကျွန်တော် offer မှာကျွန်တော်တို့ certificate ပေါ့မရှိ verify လိုက်ချင်တယ်လားလိုက်ချင်ရော FANC form verify မလုပ်ခိုင်းတော့လားပြီးတော့ကျွန်တော်ရှိကိုနောက်တစ်ခေါက်ပြန်သွားမယ်ဆုံးသွားလို့ပဲကျွန်တော်တို့မအောင်မြင်တော့အောင်မြင်အောင်လုပ်နေတာပါword design ထုတ်ပြီးတော့ကျွန်တော် C++ Python Python hack ကုစရာထောင်းတော့ okay ပြီးတော့ကျွန်တော်ကဒီမှာလာပြီးတော့ဆုံးသွားတိုင်းပဲ code တချို့ဒီတချို့ယူလိုက်မယ်ပြန် label ကိုကျွန်တော်လာပြီးတော့ဒီကောင်ကိုဖြတ်ထားလိုက်မယ်။ Okay incredible ဒီမှာဒီကောင်ပုံထွက်ယူရအောင်မယ်ဒီမှာ9930ပဲယူပြီး submit လုပ်လိုက်မယ်။အဲဆိုရင်ကျွန်တော်ကကြည့်လိုက်ရင်ခဏဆောင်ရင် successfully insert ပြလိုက်မယ်။ Oh post API bigger
present in the photo on the bedrock work. Sample domain is for purpose only. Okay, and the Mabiana Tarwire, and Mabigan or Chatwa Jimina, or Jawala, domain or Chatwa Jim, log or Chatwa Jim, sorry. Log or Chatwa Jim. Okay, get log or Chatwa Jim, Joa. Ah, my yard, no. Rejected this me is blah blah blah. So your temporary please. Me I yaw water, you know, me I yaw water, I'm going to reject cloak and I have a custom domain with all, you know, okay. Do I do your domain or changing, don't know me out, you know, me list could shut out to our team, but change your one, I'm shooting. On our own, if I could, you know, custom domain, don't be nothing, I'm going to shell Lobiam, a cool jar, you know, Lobiam, me out, you know, then me can pen at any little enough. And D dog, Rob, which I'm watching, eh? ဒီမှာကျွန်တော် custom domain ကိုဘယ်လိုထည့်ရမလဲဆိုတော့ကျွန်တော် domain ကိုတစ်ချက်သွားကြည့်လိုက်မယ် custom domain ထည့်ဖို့အတွက် app new domain ဆိုပြီးတော့ domain name က okay add ဘာလို့ရမလဲဆိုတော့ domain ထည့်ပြီးွားရင်အခုကျွန်တော်ထည့်ကြအောင် domain ကကျွန်မ domain ရှိလိုက်ပြီကျွန်တော်တစ်ချက်ကြည့်ကြည့်လိုက်မယ် dev.my.com တက်မြန်မာ com ဆိုပြီးOkay, ရှိရနော်အာကျွန်တော် domain အဲ့တော့ dev.myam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 my.com ဆိုပြီးထည့်လိုက်မယ်ပြီးတော့ add domain လို့တစ်ချက်နှိပ်ချလိုက် Okay ရအဲ့တော့ DMS မှာကျွန်တော် setting ချလိုက်ရင်အများကြီးရှိရနော် dev.myammy.com မှာအာ email to dix value တဲ့ပြီးရင်ကျွန်တော်ကအာ enter this value for PCI domain key အဲ့ဒါထည့်ပြီးရင် number 3 ရ DNS record for tracking နဲ့ host name က email.dev.myammy.comတားရကျွန်တော်ပြန်လာမရှိဘူးဒီနှစ်ခုကျွန်တော် setting ချပြရအဲ့တော့နောက်တင်ကန်းသားမှာကျွန်တော် setting တွားချမယ်အာနောက်တင်ကန်းသားဆိုတော့ကျွန်တော်တစ်ချက်ကြည့်လိုက်အောင်မယ်အာ inbox ထဲကိုရောက်လာလို့နော်ရောက်လာဆိုတော့ကျွန်တော်မှာ account တစ်ချက်ချိန်လိုက်မှာခဏ pause လုပ်လိုက်မယ်နော်ကျွန်တော် account တစ်ချက်ချိန်မှာမလို့ okay ကျွန်တော် sanity code ကိုပို့ထားရဆို sanity code ကိုလှမ်းဝင်လိုက်တာနော်အဲ့တော့မိမိပြန်ရောက်တယ် hello buddy this is the test message ဒီကောင်မဟုတ်ကျွန်တော်ကအာchat testing ဆိုရခေါင်းစဉ်လာပါတော့เนาะမအောင်မြင်ပေါ့ကြာနော်မအောင်မြင်ကြောင်းကနောက်တင်ကန်းမှာဆက်တက်တော့လုံးမယ်အဲ့တော့မိတ်ဆွေတို့ကတစ်ခေါက်တော့အောင်သွားလိမ့်မယ်ဒီမိကန်ကတစ်ခေါက်တော့ကျွန်တော်လက်တင်ခံတယ်အခုကတစ်ခေါက်တော့လက်တင်မခံဘူးဖြစ်နေတယ် successfully your domain dev com was created เนาะ okay အဲ့တော့မိတ်ဆွေဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီခုပြောလိုက်တဲ့လမ်းကြောင်းတိုင်းပဲ live မိတ်ဆွေတစ်ခေါက်အောင်သွားလိမ့်မယ်နောက်ခေါက်ဒီအောင်အောင်ကြတော့ကျွန်တော်အခုမိလို့နောက်တင်ကန်းမှာတစ်ချက်လုပ်ရမယ်เนาะအဲ့တော့ကျေးဇူးများဒီမှာ wifi color ပါ sandigo.org ပါနောက်တင်ကန်းမှာကျွန်တော်ဆက်လုပ်မယ်